အားလုံးပဲမင်္ဂလာပါကိုရီးယားစာအခြေခံအခန်း6အသက်များကိုဒီနေ့မှာသင်ကြားပေးသွားမှာဖြစ်ပါတယ်ပြောတော့ပေါ့အိုဆိုတဲ့စကားလုံးမှာအာအိုစတက်ဖြစ်ပြီးတော့ဘာလို့အိုလို့အတန်မထွက်ပဲနဲ့အိုဆိုပြီးအတန်ထွက်ရတာလဲပြီးရင်ဒီမှာကျတော့လာတက်တန်တိုင်းမအားလာတက်မားရဲ့အဲ့လိုမျိုးအတန်ထွက်ရတာဒီနေ့သင်ခန်းစာရဲ့အဆုံးမှာဆိုတော့ဒီအသက်တန်မျိုးတည်တည်ချာချာရှင်းရှင်းလင်းလင်းလေးထပ်တက်သွားမှာပဲဖြစ်ပါတယ်final consonants ပေါ့နော်ဘာချင်းကိုရီးယားလို့ဆိုရင်ဘာချင်းလို့ခေါ်ပါတယ်ဘာအာဒါတက်ဘာချာအီမတက်ချင်းဘာချင်းဆိုတဲ့ဒီအတက်တွေပေါ့နော် final consonants တွေကနှစ်မျိုးရှိပါတယ်အတန်တူအတက်တန်နဲ့အတန်ရှည်အတက်တန်ဆိုပြီးတော့ဖြစ်တယ်ပေါ့နော်အတန်တူအတက်တန်ဆိုတော့လေဆက်ပြီးမထွက်နိုင်တော့ရပ်သွားမယ်အတန်ရှည်အတက်တန်ကကြတော့ဆက်ပြီးဆွဲသွားလို့ရမယ်အတန်ပေါ့နော်အဲ့တော့ဘယ်လိုလဲဆိုတာကြည့်လိုက်ရအောင်အရင်ဆုံးအတန်တူအတက်တန်နဲ့မှာသုံးတန်ပါတယ်ပေါ့နော်ဂါတက်တန်ဒါတက်တန်ဘာတက်တန်ဆိုပြီးတော့ပါတယ်အတန်ရှည်အတက်တန်နဲ့မှာကြတော့နာတက်တန်လာတက်တန်မတက်တန်ငါတက်တန်ဆိုပြီးတော့ပါတယ်ငါတက်တန်ပေါ့နော်ဒီမှာတခုသတိထားမှာကဒီအီအင်လေးကိုဖြီးမှာဆိုလို့ရှိရင်တော့အီအင်အဆိုပြီးတော့ဖြစ်တယ်မဲ့ဒီအတက်တန်မှာဆိုတော့ငါတက်တန်ထပ်ပြရမယ်ငါတက်တန်ဘယ်လိုမျိုးလဲဆိုလို့ရှိရင်ဥမာ SONG song နောက်ဆိုမှငင်းဆိုပြီးတော့အတန်ငါတက်တန်လေးထွက်ပြရမယ် NG တန်လေးပေါ့နော်ငါတက်တန်လေးထွက်ပြရမယ်ဥပမာအဖြစ်စာအာစာရာအာငါတက်စာရန်ငင်းအဲ့လိုမျိုးငါတက်တန်လေးထွက်ပြရမှာဆိုပါအဲ့ဒါကိုဆက်ပြီးတော့ကြည့်လိုက်ရအောင်အရင်ဆုံးအတန်တို့အတက်တန်၃မျိုးကိုသင်ကြားပေးသွားပါမယ်ဂါတက်တန်ဒါတက်တန်ဘာတက်တန်ပေါ့နော်အဲ့တော့ကြည့်ရအောင်ပထမဆုံးအတန်တို့အတက်တန်နဲ့မှာဂါတက်တန်ဆိုပြီးတော့လာရပေါ့နော်ဂါတက်တန်နဲ့မှာပါဝင်တဲ့အတက်တွေကဘာတက်တယ်လဲဆိုရင်ဂါတက်ခါတက်ကတက်အဲ့တော့ဒီမှာဘာကိုပြောချင်တာလဲဆိုရင် final consonants အနေနဲ့အတက်အနေနဲ့ဂါတက်လာလာခါတက်လာလာကတက်လာလာတို့ဒီဂါတက်တန်နဲ့ထွက်ပြရမယ်ဥပမာကြည့်လိုက်ရအောင်ချာအဲဂါတက်checkဆိုတာစာအုပ်ပေါ့နော်အဲ့တော့ check ဆိုလို့ရှိရင်အောက်ကဂါတက်တန် check သူ့အင်္ဂလိပ်စာမှာလိုမျိုးပေါ့နော်နောက်ဆုံးအဲ့လိုမျိုးအတန်အပြင်းထွက်ပေးကြမလို့ check အဲ့လိုမျိုးအတန် check အဲ့လိုမျိုးအတန်အနောက်ကအတန်ထွက်ပေးကြမလို့သူဒီအတန်ကိုဂါတက်တန်လေးဆိုတာဖြစ်ရင်ရတယ် check အဲ့လောက်ဆိုရပြီပေါ့နော်သူဒီဂါတက်တန်တွိုင်းနောက်တစ်ခုကြည့်ရအောင်ဂါဦးဂါတက်ခုအဲ့မှာလည်းအဲ့လိုပဲခုအဲ့လိုမျိုးအတန်ထွက်ပေးကြမလို့ခုဂါတက်တန်ပြီးသွားရင်မို့မအိုဆိုရင်မို့လीเนาะမအိုမို့အဲ့ဒါမှဂါတက်လေးထိုက်လိုက်တော့မို့အဲ့ဂါတက်တန်အတန်တို့အသက်ဖြစ်တဲ့အတွက်ကြောင့်မို့သူ့အနောက်ဆုံးရေးဆက်ပြီးတော့အရှိကြီးလိုက်ဆွဲလို့မရဘူးပေါ့နော်မို့ဂါတက်တန်ဒါပြီးနောက်တစ်ခုခနဲ့ဆုံးပြီးတော့သူ့လည်းဂါတက်တန်လည်းထွက်ပြန်မယ်ရေးနော်ခတက်နဲ့အတန်ထွက်နော်ဂါတက်နဲ့ထွက်ပြန်ဂါတက်တန်နဲ့ထွက်ပြန်ဘာဥဘူးအောခတက်ဆိုမှသူဂါတက်တန်နဲ့ထွက်ပြန်ဒီလိုအတန်နဲ့ထွက်ပြန်ဘူအော့အဲ့ဒါလည်းအဲ့လိုပဲဘူအော့အဲ့လိုမျိုးအတန်ထွက်ပြကြမှာဘူအော့ဒီကနော်ရေးနော်ဒီလိုရေးပြရမယ်နော်ခတက်နဲ့ရေးပြမယ်အတန်ထွက်နော်ဂါတက်တန်နဲ့ထွက်ပြရမယ်ဒါအတန်ပေါ့နော်အတန်ထွက်နော်ရေးနော်ဘူအော့ခတက်နဲ့ပဲခီယော့လေးနဲ့ပဲခတက်နဲ့ပဲလုပ်ပြရမယ်အဲ့တော့ကြည့်အောင်နောက်ဆုံးတစ်ခုဘာသူဒီကတက်နဲ့လာဆိုမှသူ့လည်းဂါတက်တန်ပဲထွက်ပြမယ်ဘာအာဂါတက်လို့ဘာအဲ့လိုအတန်ပဲထွက်ပြရမယ်နော်အဲ့တော့ check ခုမို့ဘောဖတ်ဒါပထမဆုံးအတန်တူအတက်တန်တွေကဂါတက်တန်ပေါ့နော်အဲ့တော့ဂါတက်တန်ပြီးသွားလို့ရှိရင်ဒုတိယမြောက်အတန်တူအတက်တန်တွေမှာပါတယ်ဒုတိယမြောက်အတန်ကတော့ဓာတ်တက်တန်ဖြစ်ပါတယ်ဒီဓာတ်တက်တန်လေးကတော့နည်းနည်းမှတ်ပေးရမယ်ဘာလို့လဲဆိုတော့သူ့ထဲမှာပါတဲ့အတက်က9လုံးတောင်ရှိတဲ့အတွက်ကြောင့်ဖြစ်တယ်ဓာတ်တက်စတက်ဂျာတက်ချတက်ထတက်ဟာတက်စတက်အဲ့တော့ဒီလိုအသက်တွေလာနေအကုန်လုံးဘာအသက်တန်ပဲထွက်ပြန်မှာဆိုရင်ဓာတ်တက်တန်ပဲထွက်ပြရမယ်ဘယ်လိုမျိုးလဲကြည့်ရအောင်ဒါဆိုရင်ဓာတ်တက်တန်ဓာအာဓာတ်တက်ဓာတ်နော်အိုဆိုလို့ရှိရင်အဲ့လိုပဲအိုစ
တက်ဆို os မဖြစ်သွားဘူးဘယ်လိုဖြစ်သွားမလဲဆိုလို့ရှိရင်သူဒီဓာတ်တက်တန်အတန်ပဲထွက်ပြမယ် os os ဒီဓာတ်တက်တန်ကြဘယ်လိုမျိုးလဲဆိုရင်ပေါ့နော်ဒီသွားရဲ့ပေါ့နော်အပေါ်သွားရဲ့အနောက်ကိုရှာလေးနဲ့သွားပြီးတော့ထိပေးရမယ် os os အပေါ်သွားရဲ့အနောက်ကိုရှာနဲ့သွားပြီးတော့ထိပေးရမယ်အတန်မျိုးပေါ့နော် os ဓာတ်တက်တန်ပြ os တွိုင်းနာအာဓာတ်တက် nat မဖြစ်ဘူးဓာတ်တက်ဒီလေဓာတ်တက်တန်ပဲထွက်ပြရမယ်အတွက်ကြောင့်မို့နာအာဒီလိုဓာတ်တက်တန်ပဲထွက်ပြမယ် nat ပြင်ကအိုချတက်ကိုလည်းဓာတ်တက်တန်ပဲထွက်ပြရမယ်ကိုရေးရင်တော့ဒီလိုဒီ example အတိုင်းရေးရမယ်နော်အတန်ထွက်ပြီးတော့ဖတ်မှသာဒီလိုမျိုးအောက်ကဒီလိုရေးပေးထားတဲ့ပုံစံမျိုးထွက်ပေးရမှာပေါ့နော်ရေးရင်တော့ဒီအပေါ်ကစလုံးပေါင်းတိုင်းရေးပေးရမယ်ချတက်နေပဲရေးပေးရမယ်ဒါပေမဲ့ထွက်ရင်တော့ဓာတ်တက်တန်ထွက်ကိုဆိုတာရောဘုံမသိရပန်းကိုပြောပါကိုပန်းပြီးမိမာအီထတက်ဆိုမှ meet မဖြစ်ဘူးသူဒီဓာတ်တက်တန်ပဲ meet အနောက်ကအဆုံးထိ meet အဲ့လိုမျိုးအတိုင်းထွက်ကြမလို့ meet ပြီးသွားရင် good လည်းအဲ့လိုပဲ good ဆိုတာအဆုံးသက်တာပေါ့နော်အဆုံးအဲ့လိုမျိုးပဲ good ဓာတ်တက်တန်ပဲထွက်ပေးရမယ်ဟိုitaပေါ့နော်itaကိုလည်းဓာတ်တက်တန်ပဲထွက်ပေးရမယ်စသက်အစား it နော်အဲ့တော့ဒီဓာတ်တက်တန်မှာဆိုရင်အလုံးပေါင်းအသက်တွေကဘယ်နှခုပါလဲဆိုရင်တစ်လုံးနှလုံးသုံးလုံးလေးလုံးငါးလုံး6လုံး9လုံးပါတယ်အဲ့9လုံးလုံးဘယ်အသက်လာလားသူ့အသက်တန်ဒီဓာတ်တက်တန်ပဲထွက်ပေးရမယ်ဓာတ် oat nat goat meat good chot it အဲ့လိုမျိုးပဲထွက်ပြမယ်နော်တတန်မြောက်အသက်တန်လေးတော့ကြည့်ရအောင်အသက်တို့အသက်တန်တွေမှာပါတယ်တတန်မြောက်အသက်ကြတော့ဘာသက်တန်ပဲဖြစ်ပါတယ်ဘာသက်တန်ဒီဘာသက်တန်တွေမှာတော့နှစ်ခုပဲပါဝင်ပါတယ် p-up နဲ့ p-up အသက်ဘာသက်နဲ့ဖတ်သက်နဲ့ပဲဘာသက်လာလားဖတ်သက်လာလားသူ့အတန်ကိုဘာသက်တန်ပဲထွက်ပေးရပါမယ်အဲ့တော့ကြည့်ရအောင်ဘာအာဘာသက်ဘာဆိုတာရောဘုံတို့တည်းရဲ့ခမင်းကိုပြောတာပါဘာအာဘာသက်ဘာနောက်တစ်ခုစာဦးဖတ်သက်စုလို့အတန်ထွက်ပြရပါမယ်ဖတ်သက်ဆိုပေမဲ့သူ့လည်းဘာသက်တန်ပဲထွက်ပြရမယ်ဆိုဘာသက်တန်ပဲထွက်ပြရမယ်စုဆိုတာကဘာလဲဆိုရင်တစ်တော်ပြောတာပါဂျာအီဖတ်သက်ဆိုလည်းသူဘာသက်တန်ပဲထွက်ပြရမယ်ပေါ့နော် chip ဆိုတဲ့အတန်ပဲထွက်ပြရပါမယ်နော်အဲ့တော့ဒါတွေအကုန်လုံးဒီအတန်ထွက်တဲ့အတန်ပေါ့နော်နောက်တစ်မျိုးဒီမှာဂျာအီဖတ်သက်ဆိုပြီးတော့ chip ဆိုတာလည်းရှင်းမယ်ဒီ chip ကကြတော့အိမ်ကိုပြောတာပါနော်အိမ် house ကိုပြောတာပါဒီ chip ကကြတော့ဒီလိုကောက်ရိုးလေးကိုပြောတာပါဒါပေမဲ့နှစ်မျိုးလုံးကိုဘယ်လိုအတန်ပဲထွက်ပြရမလဲဆိုရင်ဒီလိုအတန်ဂျာအီဘာသက်တန်ပဲထွက်ပြရမယ်ဒီနှစ်မျိုးလုံးဒါပေမဲ့အသက်ရေးတဲ့အခါမှာတော့ဖတ်သက်ဘာသက်ကွာပြီးတော့အဓိပ္ပာယ်ကွဲသွားနိုင်ပါတယ်အဲမျိုးလေးလည်းမှတ်ပေးရပါမယ်ဟုတ်ပါပြီအဲဆိုလို့ရှိရင်တော့အတန်တို့အသက်၃မျိုးပြီးသွားပါပြီဘာတွေအသက်တန်နေပါမလဲဆိုရင်ဓာတ်သက်တန်ဓာတ်သက်တန်ဘာသက်တန်ဆိုပြီးတော့၃မျိုးပါဝင်မှာပဲဖြစ်ပါတယ်အတန်တို့အသက်တန်နေပြီးသွားရင်တော့မှာတော့အတန်ရှည်အသက်တန်နေလာပါမယ်အတန်ရှည်အသက်တန်နေကတော့ခုနကပြောတဲ့အတိုင်းပဲပေါ့နော်အတန်ဆက်ပြီးတော့ဆွဲသွားလို့ရတယ်အတန်ရှည်အသက်တန်ခုနလိုမျိုးပြက်ခဏမပြတ်သွားအောင်သူ့အတန်များကြတော့ဆက်ပြီးတော့ဆိုသွားလို့ရတယ်ပေါ့နော်ဥမာအရင်တော့အသက်တန်ဘာသက်တန်လာမယ်ဆိုနာသက်တန်မှာတော့နီအွန်နာလေးပဲပါပါမယ်သူကကြတော့အာနာသက်အန်တကယ်ဆက်ပြီးတော့ဆိုကြည့်မယ်ဆိုနာတော့ဆက်ပြီးတော့ဆိုရရတယ်အန်လေးရမပြတ်သွားခုနကကားတက်မှာတော့ဆိုလို့ရှိရင်မို့အဲ့ဒါအနောက်ကိုဆက်ပြီးတော့ဆိုလို့မရအဲ့ကြောင့်တော့အတန်တို့အသက်တန်ဖြစ်ပြီးတော့ဒီနီအွန်တက်တန်ဒီအတန်ရှိအသက်တန်ကြအန်အဲ့လိုဆက်ဆွဲရလို့ရလို့ပေါ့နော်အဲ့ဒါအတန်ရှိအသက်တန်အန်နောက်တစ်ခါစာအာနာသက်ဆန်အဲ့တော့အရင်ဆုံးအသက်တန်တွေဘယ်လိုထွက်မလဲဆိုတော့အရင်ဆုံးကိုသိနေကြဘီနဲ့တရနဲ့ပေါင်းတဲ့အတန်ကိုအရင်ထွက်လိုက်မယ်စာအာစာဆိုပြနော်စာမနာသက်တွေပါနော်ဆန်ဒါဆိုလည်းလိုပဲစာအိုဆိုရင်ဆိုဟုတ်တယ်နော်ဆိုမနာသက်တွေပေါင်းလိုက်ဆိုန်အဲ့လိုမျိုးဖြစ်မယ်ပေါ့နော်အာဆိုလည်းအာဟုတ်တယ်နော်အဲ့နာသက်ပေါင်းနော်အန်နောက်ဆုံးနာသက်တွေနဲ့အဲ့လိုပိတ်ပေးလိုက်တာပေါ့နော်
အဲ့တော့ပထမဆုံးနာတက်တန်ပြီးသွားဆိုလို့ရှိရင်အတန်ရှည်အသက်ထဲမှာဒုတိယမြောက်အသက်တန်ကလာတက်တန်ပေါ့နော်လာတက်တန်ထဲမှာပါလာလဲလာတက်လုံးပဲပါပါတယ်ဒါအာဆိုလို့ရှိရင်အရင်ဆုံးဒါလို့ထွက်တယ်ဟုတ်ဒါကိုမှလာတက်လေးပါတော့ဒါလာတက်တန်လေးထွက်ပြန်နော်ဒါဆိုတာလာကိုပြောပါလာမွန်နော်လာကိုပြောပါတွားရင်နောက်တစ်ခုမအာဆိုလို့ရှိရင်မာဟုတ်တယ်နော်မာကိုမှလာတက်ဆိုမာဆိုတာစကားကိုပြောတာပါစကားနောက်တစ်ခုညင်းကိုလည်းမာလို့ပဲခေါ်ပါတယ်နောက်တစ်ခုပြောဘာရောဆိုရင်ပြောအဲ့ပြောမှာလာတက်တွေထည့်လိုက်မယ်ဆိုလို့ရှိရင်ပြောဆိုတာတော့ကျဲကိုပြောတာပါစတာနော်အဲ့တော့အတန်ရှည်အသက်တန်တွေမှာတတိယမြောက်အသက်တန်တွေတော့ကြည့်ရအောင်တတိယမြောက်အသက်တန်တွေကတော့မသက်တန်ပဲဖြစ်ပါတယ်မသက်တန်တွေမှာပါမှာလဲမတက်လုံးလေးပဲပါမှာပါမိအောင်အသက်တွေပဲပါမှာပါအဲ့တော့ဘာအာဆိုလို့ရှိရင်ဘာအောင်မသက်ဆိုမသက်တန်ပိတ်မယ်ဆိုတော့ဘမ်ဆိုတာညကိုပြောတာပါဟိုရင်ဂါအိုမတက်ကကြဂါအိုဆိုရင်ခိုမတက်ဆိုခုံဆိုတာကြတော့ဗာလဲဆိုလို့ရှိရင်ဝဝုံပြောပါခုံစေမာရီကဟန်ကြည့်ပဲအေးဆိုအဲ့ရခုံပေါ့နော်ဝဝုံဟိုရင်ကာဥဆိုရင်ကူမတက်ဆိုကုမ်ဆိုတာကြတော့အိမ်မက်ကိုပြောပါ dream နော်အိမ်မက်ကိုပြောပါအဲ့တော့ဒါမတက်တန်လေးရမယ်အဲ့ဆိုရင်အသက်ရှိအသက်တန်တွေမှာနောက်ဆုံးအသက်တန်ဖြစ်တဲ့ EN အသက်တန်လေးပေါ့နော် EN အသက်တန်ကဒီမှာဒိတ်ထားမှာသူ့အသက်တန်လေးငါသက်တန်လေးထွက်ပြရမယ်နော်အဲ့တော့သူ့ထဲမှာပါဝင်တာလေ EN တစ်ခုလေးပဲပေါ့နော်အဲ့တော့စာအာစာရာအာဆိုရင်ရာစာရာဖြစ်သွားပြီအဲ့မှာငါသက်တန်ဆိုတော့ရာအာရာစာရာဖြစ်သွားပြီအဲ့ဒါမှငါသက်တန်လေးဆိုတော့사랑အဲ့အတန်လေးပေါ့နော်사랑ဘာလဲ가오ငါသက်ဆိုရင်ခုံဟုတ်ပြီ사랑ဆိုတာရောဘုံတို့အားလုံးသိရဲ့အချစ်ခုံဆိုတာဘာလဲဆိုလို့ရှိရင်ဘောလုံးကိုပြောချင်တာပေါ့နော်ခုံပြီးသွားရင်ဘာအာဆိုရင်ဘာကိုမှငါသက်ဆိုရင်ဘန်းဆိုတာအခန်းကိုပြောတာပါအဲ့တော့ဒါပြင်ငါတက်တန်လေးဖြစ်ပြရမယ်ဟုတ်ပါနော်사랑ခုံဘန်းအဲ့တော့လေဥပမာအနေနဲ့ပြောမယ်ရှင်ဥပမာဘာအာကိုမှနာတက်ပေါင်းလိုက်ဆိုရင်ဘန်းနာတက်တန်ပြောရင်ဘာအာကိုမှမတက်ဆိုရင်ဘမ်လို့မျိုးပြောမယ်ညဆိုတဲ့အဓိပ္ပာယ်ပေါ့နော်ဘန်းဆိုတော့တဝက်ဆိုတဲ့ဘမ်ဆိုတာကြတော့ညဆိုတဲ့အဓိပ္ပာယ်ပြောလို့ရှင်ဘာအောင်မှအခုလာရဲ့ငါတက်လေးပေါင်းရင်ဘန်းဆိုတာအခန်းအဲ့တော့အောက်ကအသက်လေးတွေပြောင်းသွားတယ်သူတို့ရဲ့အဓိပ္ပာယ်တွေကလည်းတစ်မျိုးစီပြောင်းလဲသွားတာဆိုရင်တဝက်ဒါဆိုရင်ညဒါဆိုရင်အခန်းအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးလေးပြောင်းလဲသွားတာဟိုဒီအသက်ဘယ်လိုပြောမလဲဒီစလုံးပေါင်းတွေလေးလာရင်လည်းမှတ်တဲ့အခါမှာဒီအသက်တွေပဲသိချာဒီတကြလိုက်ပြီးတော့မှတ်သွားမှာပေါ့နော်သူရဲ့အဓိပ္ပာယ်ပြောင်းသွားတာလည်းသိနိုင်ပါလိမ့်ဖြစ်ပါတယ်ပြီးတော့ဒီနေ့မှာဆိုရင်တော့အသက်တန်2မျိုးရှိရဲအတန်တိုအသက်တန်နဲ့အတန်ရှည်အသက်တန်ဆိုပြီးတော့2မျိုးရှိရဲအတန်တိုအသက်တန်ထဲမှာဆိုရင်ဒါသက်တန်ဘာသက်တန်ပါပြီးတော့အတန်ရှည်အသက်တန်ထဲမှာဆိုရင်နာသက်တန်လာသက်တန်မသက်တန်ငါသက်တန်ဆိုပြီးတော့ပါတယ်ခါသက်ထဲမှာဆိုရင်ခါသက်ခသက်တာသက်ဒါသက်တန်ထဲမှာဆိုရင်ဒါသက်စသက်ခြာသက်ခြာသက်ထာသက်ဟာသက်စာသက်ဘာသက်တန်ထဲမှာဆိုရင်ဘာသက်ဖသက်ပါမယ်နာသက်တန်ထဲမှာဆိုရင်နာသက်လာသက်တန်ထဲမှာဆိုလာသက်တန်လုံးပဲမသက်တန်ထဲမှာဆိုမသက်ဒီငါသက်တန်ထဲမှာဆိုရင်ဒီငါသက်အဲ့တခုပဲပါမယ်ပေါ့နော်အဲ့တော့အတန်ရှည်အသက်တန်ထဲမှာဆိုတော့သူ့သက်တန်နဲ့သူ့ရဲ့အတန်နဲ့အဲ့လိုမျိုးတစ်လုံးစီပဲလာတယ်ဒီအတန်တို့အသက်ထဲမှာပဲတစ်ခုတည်းထားမှာခါသက်တန်ထဲမှာဆိုရင်3မျိုးလာတယ်ခါသက်လာခါသက်လာကသက်လာခါသက်တန်ပဲထွက်ပေးရမယ်ဒါသက်တန်ထဲမှာဆိုတော့ဒါသက်လာစသက်လာခြာသက်လာခြာသက်လာဖသက်လာဟာသက်လာစသက်လာဘယ်အသက်လာဒီခုနှလုံးထဲကဘယ်အသက်လာသူ့အသက်ကိုဒါသက်တန်ပဲထွက်ပေးရမယ်ပေါ့နော်ပြီးရင်ဘာသက်တန်ထဲမှာဆိုရဲအဲ့လိုပဲဘာသက်လာဖသက်လာဘာသက်တန်ပဲထွက်ပေးရမယ်ပေါ့နော်ဒီလောက်ဆိုရင်ဒီနေ့တော့ကတော့အဆင်ပြေသွားပါပြီဘာချင်းဆိုတဲ့ final consonants အသက်လေးတွေအကြောင်းကိုဒီလောက်ဆိုရင်နားလည်မယ်လို့ညွှန်နေပါတယ်
ဒီနေ့သင်ခန်းစာတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်သင်ခန်းစာမှာပြန်လည်ဆုံတွေ့ကြပါမယ်안녕